ရှင်ဒီရန်ကုန်မြို့ဖုံးသတင်းဆောင်ကနေတင်ပြပေးမယ့်အကြောင်းအရာကတော့တနင်္ဂနွေလုံးအကြာအလမရှိရွှေကဝယ်ကျင်းပနိုင်မှုစာဝန်နေကြောင်းဝချုံမှုကြီးမေအောင်လိုင်ပြောကြားရတဲ့သတင်းဖြစ်ပါတယ်။တနင်္ဂနွေလုံးအကြာအလမရှိရွှေကဝယ်ကျင်းပနိုင်မှုနဲ့တိုင်းပြည်ကိုမူလအခြေအနေတိုင်းအကျဉ်းစီမှုစာဝန်နေကြောင်းနောက်စကားဥက္ကဋ္ဌဝချုံမှုကြီးမေအောင်လိုင်ကနှစ်ထောင်နှစ်ဆက်သုံးခုနှစ်နှ
China data ရဲ့ အခွင့်အရေး ပုံမှန် ဆောင်ရွက် ပေးနိုင်မှာ ဖြစ်ပါတယ် China ညီကို မောင်နှမတွေ ဒီမိုကရေစီ အခွင့်အရေး တွေ မဆုံးရှုံးစေဖို့ China data တွေ ပါဝင် တနိုင်ငံလုံး နေရာ နှင့် အကြား လက်မရှိ ရွေးကောက်ပွဲ ကျင်းပနိုင်မှု စူးစမ်း ဆောင်ရွက်လျက် ရှိပါတယ် တိုင်းပြည်ကို မူလအခြေအနေ အတိုင်း အေးချမ်းစေဖို့ ဆောင်ရွက်နေပါတယ် လို့ ပြောကြားခဲ့ကြောင်း သိရပါတယ်ရှင်